ဘုရားရှင်သား၍ဘုံပွင့်ပါစေဘုရားခင်သား၍ဘုံကြည်ပါစေဒီနေ့ဘုရားခင်ဘုံပွင့်ဖို့ကအရင်ရည်ကြည်တာဖြစ်တယ်ပေါ့နော်ဘုရားခင်ဘုံတော်ထင်ရှားဖို့ကအရင်ရည်ကြည်တာဖြစ်တယ်ကျွန်တော်လောကမှာဘာဖြစ်လို့အသက်ရှင်လဲဆိုတော့ဘုရားခင်ဘုံတော်ထင်ရှားစေဖို့အသက်ရှင်တာဖြစ်တယ်ကျွန်တော်ယုံကြည်သူတွေကဘာဖြစ်လို့ကဲတင်ချင်းရပြီးတော့ကျွန်တော်တို့မတည်သေးပဲနဲ့လောကမှာအသက်ရှင်ခွင့်ရထားသေးတယ်လဲဆိုတော့ကျွန်တော်အထက်ကနေဘုရားဘုန်းတော်စီစဉ်ဖို့ဖြစ်တယ်ဟာလေလုယာကျွန်တော်အားဖြင့်ဘုရားသခင်အောဘွယ်ဘုရားဖြစ်တယ်ဆိုတာလူတွေကသိမြင်ဖို့အတွက်ဖြစ်တယ်အဲ့ဒီအတွက်အကြောင်းနဲ့ကျွန်တော်တို့ကဒီညမှာအသက်ရှင်နေရတာဖြစ်တယ်ပေါ့နော်အားကြောင့်အခုကျွန်တော်တို့ဒီနှစ်ရဲ့ပေါ့နော်ဒီနှစ်ကကျွန်တော်တို့ရိတ်သိမ်းရနှစ်လို့ကျွန်တော်သတ်မှတ်ထားတယ်ကျွန်တော်တို့ယုံကြည်ခြင်းနဲ့လည်းရှောက်လန်းခဲ့ပြီးစိုက်ပျိုးလည်းစိုက်ပျိုးခဲ့ပြီးဝိညာဉ်မှာလည်းကျွန်တော်တို့ဆက်ကပ်ခဲ့ပြီးပေါ့နော်အမျိုးစုံလုပ်ပြီးသွားပြီဒီနှစ်ကတော့ကျွန်တော်တို့ရဲ့ဘာနှစ်လဲဆိုတော့ရိတ်သိမ်းတဲ့နှစ်ဖြစ်တယ်ရိတ်သိမ်းတဲ့နှစ်ဖြစ်တဲ့အတွက်ကြောင့်ရိတ်သိမ်းဖို့ရအတွက်ဘာလို့လဲဆိုတော့ငြိမ်ဝတ်စွာနေဖို့သူများတွေပြောတော့ရိတ်သိမ်းဖို့ရအတွက်ဆိုအလုပ်ရှုပ်နေမှာပေါ့မဟုတ်ဘူးရိတ်သိမ်းဖို့ရအတွက်အလုပ်ရှုပ်စရာမလိုရိတ်သိမ်းဖို့ရအတွက်ပြာရာခတ်စရာမလိုရိတ်သိမ်းဖို့ရအတွက်ငြိမ်ဝတ်စွာနေဖို့ပဲလိုတယ်ဟာလေလုယာအဲ့ဒါတရားထူးဆန်းတယ်နော်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့နောက်ဆရာတွေကလည်းရှင်းပြပြီးမှဖြစ်ပါတယ်ဆိုတော့အဓိကတော့ငြိမ်ဝတ်စွာနေကြငါကဘုရားခင်ဖြစ်อยู่ဒီမှာကြတော့ငါကိုးကွယ်တဲ့ဘုရားဟာအနန္တတကူရှင်ဖြစ်တယ်အရာခတ်သိမ်းကိုတတ်နိုင်တယ်လောကစကြဝဠာတစ်ခုလုံးကိုတည်ငြိမ်အောင်နော်ဖန်ဆင်းထားတဲ့အရှင်ဖြစ်တယ်ဆိုတာကိုပေါ့နော်ကျွန်တော်တို့သိဖို့ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီတချို့လူတွေလည်းကြည့်ဖို့မှာပါနော်အမေရိကန်ကနေမှရှိတဲ့အဲ့ဒီကချင်ဆရာပြောတာရန်သဘောကျတယ်ကောင်းကင်ဘုံဟာဘုရားသခင်ကရွှေငွေကြောက်တံပရမညာနဲ့စီချေထားတဲ့အိမ်ကြီးမှနေရမယ်ဆိုတော့လူတွေကမေးတယ်တဲ့ကောင်းကင်ဘုံမှာရွှေရှိပါမလားတဲ့ကောင်းကင်ဘုံမှာကြောက်တံပရမညာရှိပါမလားတဲ့ဟောဆရာကြီးတဲ့တော့လောကမှာကျွန်တော်ရွှေရကြောက်လောကမှာရှိကောင်းကင်ဘုံမှာဘယ်ကရွှေတူးပြီးတော့လုံมาလဲလို့မေးတဲ့အခါမှာဟိုးတလောတော့ပေါ့နော်ကျွန်တော်တို့ဟိုးတတော်တင်းငယ်ငယ်ပေါ့နော်အဲ့ဒီတော့ကရုပ်ရှင်တွေလည်းရိုက်တယ်လေကဘာမီကြီးကိုပေါ့နော်လာတိုက်မဲ့ဥက္ကာပြန်ဆိုရှိတယ်လေဥက္ကာခဲကြီးကကဘာမီကြီးကိုလာတိုက်ရင်အနုမျိုးပဲနှလုံးပေါက်ကွဲအားလိုမျိုးဖြစ်ပြီးတော့ကဘာလူသားတွေအားလုံးတည်ကြည်မှာဖြစ်လို့ကြောင့်အဲ့ဒီဥက္ကာခဲကြီးကိုပေါ့နော်ကဘာကိုမတိုက်အောင်ဖယ်ရမယ်လို့ဘာလို့ရုပ်ရှင်တွေတောင်ရိုက်ကြတယ်လေဆိုတော့အဲ့ဒီဥက္ကာပြန်တစ်ခုကကဘာကိုတိုက်မဲ့ဥက္ကာပြန်ကြီးကိုအဲ့ဒီတွေ့ရှိသွားတဲ့သိပ္ပံပညာရှင်တွေကအဲ့ဒီဥက္ကာခဲကိုခွဲခြမ်းစိတ်ပြဖို့အတွက်ဥက္ကာခဲကိုသူတို့တွားကြတယ်ဥက္ကာခဲမှာရှိတဲ့ဒီဘယ်လိုလဲအပိုင်းအစပေါ့နော်သူတို့ရဲ့မြေကြီးအစတော့ဒီပဲ့ထွက်လာတဲ့ဥက္ကာခဲတွေရဲ့အပိုင်းအစကိုသူတို့လေ့လာတဲ့အခါမှာတဲ့အဲ့ဒီဥက္ကာခဲတစ်ခဲမှာပဲပေါ့နော်ရွှေတန်ချိန်သားနဲ့ချီရှိတယ်ကြောက်တံပရမတခြားအရက်များတယ်အဲ့ဒီဥက္ကာခဲတစ်ခဲကဘာထက်သေးတယ်နော်ကဘာကိုလာတိုက်မဲ့ဥက္ကာခဲမှာရှိတဲ့ရွှေတစ်မျိုးကိုပဲရောင်းရင်တောင်မှာတဲ့ပေါ့နော်ဗမာလိုတော့ပြောလို့မရတော့ဘူးပတ်စံပေါ့နော်အမေရိကန်ဒေါ်လာတောင်မှတော့ဒီဘီလီယံမဟုတ်ဘူးထရီလီယံမဟုတ်ဘူးပေါ့နော်ကွက်ထရီပါဘယ်လိုလဲအဲ့လိုခေါ်တဲ့အာဟာပေါ့နော်ဆိုတော့အဲ့ဒါကိုရောင်းလိုက်လို့ရှိရင်တဲ့အဲ့ဒီဥစ္စာကိုရောင်းလိုက်လို့ရှိရင်ကဘာပေါ်မှာအဲ့ဒီတော့ကလူဦးရဟိုဘယ်လိုပြောမလဲဆိုတော့တန်း9000ရှိတယ်ကမ္ဘာလူဦးရေတန်း9000ရှိတာလူတယောက်ကိုတဲ့အမေရိကန်ဒေါ်လာ93တန်းစီရမယ်တဲ့ဘယ်လောက်များလဲဆိုတော့အမေရိကန်ဒေါ်လာ1တန်းရရင်တော့မှကျွန်တော်10သက်စားမကုန်ဘူးနော်အဲ့ဒီဥက္ကာခဲမှာရှိတဲ့ရွှေကိုရောင်းလိုက်လို့ရှိရင်ရတဲ့ပတ်စံကကဘာသူကဘာသားအားလုံးလူတယောက်ကို93တန်းရမယ်ဘယ်လောက်ကြည့်များလဲဆိုတော့အဲ့ဆိုလူတွေကကောင်းကင်မှာရွှေရှိပါမလားကောင်းကင်မှာဘောနော်ကောင်းကင်ဘုံမှာကြောက်တံပရမရှိပါမလားဆိုတာဆွေးနွေးနေကြတယ်စိုးရိမ်နေကြတယ်ဒီနေ့ကောင်းကင်မှာကဘာတက်တောင်မှရွှေအရည်သွေးကောင်းတာတပုံရှိတယ်ဆိုတာ तू ကအဲ့ဒီအကြောင်းပြောတာကျွန်တော်ရမ်းခွန်အားရတယ်နော်ကျန်တဲ့လူတွေခွန်အားမရဘူးလားကျွန်တော်ပြောတာတရားမှဘာမှတုတ်မြမလုပ်ဘူးနော်မော်ရွှေကိုရချင်တဲ့စိတ်ပဲအာရုံများသွားတာလားဘုရားသခင်ပြောတဲ့စကားဟာမမှားဘူးဆိုတာကိုခွန်အားယူသလား
နော်တမန်ကျမ်းစာမမှားဘူးလို့ခွန်အားယူသလားအဲ့ဒီရွှေဉာဏ်ကရလောက်ကတော့ကောင်းပါပဲလို့စဉ်းစားသလားပေါ့နော်ဆိုတော့လူတွေကစဉ်းစားရင်နှမျိုးစဉ်းစားကြတယ်ဖခင်သခင်ကောင်းမြတ်ကြောင်းကိုစဉ်းစားပါဟာလေလုယာနော်ဖခင်သခင်ကောင်းမြတ်ကြောင်းကိုသင်စဉ်းစားလိုက်မှတကယ့်ကိုကောင်းကြီးဖြစ်မှာဖြစ်တယ်အဲကြောင့်ဒီနေ့ကျွန်တော်တို့ကဒီအောင်မြင်ခြင်းရဖို့ရအတွက်ဘာလို့လဲဆိုတော့ငြိမ်ဝတ်စွာနေဖို့ပဲလိုတယ်ဖခင်သခင်ဟာဖခင်ဖြစ်တယ်ဆိုတော့သိဖို့ပဲလိုတယ်အရင်တစ်ပတ်ကကျွန်တော်ပြောပြသွားပြီတင်တာဒီဖခင်ဟာအရာခတ်တဲ့နော်ခုနချင်းဆိုတယ်မလားချင်းဆိုတဲ့မှာပါ worship တဲ့မှာလည်းပါတယ်လေကျွန်တော်တို့ဘောနော်ဒီနေ့အရာခတ်တဲ့ကဘုရားတကယ်ကျွန်တော်တို့အကောင်းဆုံးပြင်ဆင်ပေးတယ်ဆိုတာတင်သိတယ်ဆိုရင်နော်ရှင်းအောင်တယ်ဆိုတာလည်းမရှိတော့နော်စိတ်ဆိုးတယ်ဆိုတာလည်းမရှိတော့နော်သူဟာငါ့ကိုစော်ကားတယ်ဆိုတာလည်းမရှိတော့သူဟာငါ့ကိုတေးတင်တယ်ဆိုတာလည်းမရှိတော့သူဟာငါ့ကိုနော်ငါ့ကိုသူကနော်အပြစ်ပြောနေတယ်အပြစ်တင်နေတယ်ငါ့ကိုအရှက်ခွဲနေတယ်ဆိုတာလည်းမရှိတော့ဘာဖြစ်လို့လဲဖယားသခင်ဟာအရာခတ်သိမ်းရဲ့အရှင်ဖယားသခင်ဟာငါ့အတွက်အကောင်းဆုံးနေခြင်းပဲပြင်ဆင်တယ်ဆိုတာသိတယ်ဆိုရင်တော့တင်ကြုံတွေ့တဲ့မြတ်အားလုံးကိုဖယားစီမှာတင်အမှန်တတ်တယ်ဆိုရင်တင်ဟာတကယ်ကိုတည်ငြိမ်တဲ့လူဖြစ်သွားပြီဟာလေလုယာတကယ်တည်ငြိမ်တဲ့လူဖြစ်သွားပြီအဲ့ဒီတည်ငြိမ်တဲ့လူဖြစ်တဲ့လူအတွက်ဘာကိုရိတ်သိမ်းရမလဲဆိုတော့ဒီမှာကျွန်တော်တို့ဖတ်တဲ့အတိုင်းပဲလူမျိုးတို့တွေငါဒီပုံပွင့်တင်အားဖြင့်လူမျိုးရှိသမျှနော်ကရင်လူမျိုးကြားထဲမှာမဟုတ်ဘူးချင်းလူမျိုးကြားထဲမှာပဲမဟုတ်ဘူးမွန်လူမျိုးကြားထဲမှာပဲမဟုတ်ဘူးနော်နိုင်ငံစင်ကာပူရောက်လဲတင်အားဖြင့်တင်အထက်ကနေဘုရားဘုန်းထင်ရှားမှာဖြစ်တယ်ဟာလေလုယာတင်အထက်ကနေဘုန်းတွေစီးဆင်းမှာဖြစ်တယ်အမေရိကန်ရောက်လဲဘုန်းတွေစီးဆင်းမှာဖြစ်တယ်အင်္ဂလိပ်လူတွေကြားထဲမှာတွားလဲဘုရားဘုန်းထင်စီးဆင်းမှာဖြစ်တယ်တရုတ်လူမျိုးကြားထဲမှာတွားလဲဘုရားဘုန်းအတင်တဲ့ကနေလူမျိုးတကာစီမှာတင်သိတဲ့တင်ကိုယ်တိုင်ဒီဘုရားကိုတင်ယုံကြည်အားကိုးကွယ်ပြီးတော့တင်ကိုယ်တိုင်လုံးဝစက္ကအနန္တတဲ့ဘုရားရဲ့ဘုန်းဟာတင်အထက်ကနေစီးဆင်းနေမှာဖြစ်တယ်ဟာလေလုယာအားကြောင့်တင်ထလို့လင်းတော့တင်နော်ဘုရားတကယ်ဘုန်းကတင်အပေါ်မှာတည်လက်ရှိပြီဆိုတော့ကျမ်းပိုက်ကအဲ့ဒီမှာအမှန်ကြတော့ကျွန်တော်အဲ့ဒါကိုအမှန်မကြသေးခင်မှာအဲ့ဒီကျမ်းပိုက်ကိုအရန်ကြိုက်သွားပြီလေနော်ဟေရှာယ60တဲ့ကပါလေတင်ထလို့လင်းတော့တင်အလင်းရောက်လာပြီထာဝရဘုရားဘုန်းတော်ဒီတင်ပေါ်မှာတည်ပေါ်ထွန်းလက်ရှိနော်အဲ့ဒါကိုကျွန်တော်အရန်သဘောကျတယ်ဘုရားရဲ့ဘုန်းတော်ကျွန်တော်အပေါ်မှာပေါ်ထွန်းလက်ရှိတယ်ဆိုတော့သဘောကျတယ်အဲ့ဒီဘုရားဘုန်းတော်တင့်အပေါ်မှာပေါ်ထွန်းလက်ရှိဖို့ရအတွက်ကတော့ဘာလို့လဲဆိုတော့တည်ငြိမ်မှုလို့လေဟာလေလုယာတည်ငြိမ်ခြင်းကဘယ်မှာပဲရှိလဲဆိုတော့အဲ့ဒီဘုရားသခင်ကိုယုံကြည်မှရမှာဖြစ်ဘယ်လိုယုံကြည်လဲဆိုတော့ငါ့ကိုငရဲကနေကဲတင်တယ်လို့ယုံကြည်ခိုင်းတာမဟုတ်အဲ့ဒါပထမအဆင့်အခုဒုတိယအဆင့်ယုံကြည်ခြင်းရှိရတော့မယ်အဲ့ဒီဘုရားသခင်ဟာငါ့ကိုလုံးဝတောင်းပန်ယူပြီးတော့ငါဘဝတစ်ခုလုံးဟာတူသားနဲ့အခရာဖြစ်တယ်ပရွတ်စိတ်တကောင်တည်ဖို့တရွတ်ကြဖို့မကြဖို့တောင်မှဘုရားသခင်အကြံစီအလိုတော်ထဲမှာဖြစ်တယ်အဲကြောင့်ငါအပေါ်မှာအခုကြုံတွေ့နေရတဲ့အရာတွေဘုရားသခင်နဲ့ပဲဆိုင်တယ်ဟာလေလုယာအဲ့ဒါကိုကျွန်တော်တို့လုံးဝယုံကြည်မှရမှာဖြစ်နော်အဲ့ဒီလိုမျိုးယုံကြည်တဲ့အခါကျရင်ဘာဖြစ်လဲနော်မြေကြီးပေါ်မှာဘုံပွင့်တင်လက်ရှိကဘာပေါ်မှာတင်အသက်ရှင်နေတဲ့အရာမှာဘုရားဘုံပွင့်တော့မှာတင်အထက်ကနေဘုရားဘုံတွေစီးဆင်းပြီဆိုတော့ဆိုမှတော့နော်အခုနကျွန်တော်တို့ပြောတဲ့ဟိုအမေရိကန်ဒေါ်လာ93တန်းရမယ်ဆိုတော့ဟာဘယ်ကောင်မှသွားမရောက်ဘူးလားနော်ငါ93တန်းငါဟာဖြစ်ရမှာနော်အဲ့ဒါနဲ့တွေးစရာမလိုတော့ဘာဖြစ်လို့လဲဆိုတော့93တန်းမဟုတ်ဘူးအဲ့ဒီဥက္ကခဲတစ်ခဲလုံးနဲ့တင်းဟာဖြစ်တာဘာလို့ဘုရားခင်ပိုင်တာနဲ့ပိုင်တာလေနော်ကောင်းကင်စီးစိမ်မြေကြီးစီးစိမ်ဘုရားသခင်ကိုတင်ရပြီဆိုရင်ဘုရားသခင်အထဲမှာရှိတဲ့မြတ်အားလုံးဟာတင့်ဟာဖြစ်သွားပြီလေဟာလေလုယာ